အားလုံးပဲမင်္ဂလာပါခင်ဗျ။အဲဒီနေ့ကျွန်တော်တင်ဆက်ပေးမှာတော့ခြေပိုင်းမှာတော့မော်ဘလာဖြစ်ပြီးတော့နောက်ပိုင်းမှာတော့ဒါထူးထူးဆန်းဆန်းသတင်းတွေတစ်ပုဒ်ပါတယ်ပေါ့နော်။ကျွန်တော်ရဲ့ channel လေးမှာလည်းဒါမော်ဘလာကြောက်ရအောင်မတင်လို့ရှိလို့ရှိရင်မော်ဘလာဒီတက်တရားလည်းရှိနေတဲ့ခါကြတော့ပေါ့နော်။တို့ကအိတ်မဝင်နေဖြစ်တယ်ပေါ့နော်။ညာဘက်တွေမှာမော်ဘလာကြီးချူပြီးခါမှာတို့ကအိတ်ပြောတဲ့သူတွေလည်းရှိနေတဲ့ခါကြတော့မော်ဘလာတော့မပါမဖြစ်ပေါ့နော်။ဒါခြေပိုင်းမှာတော့မော်ဘလာရဲ့ဒါ PMN ပရာလောကကိုနေနေတဲ့ view လေးပါမယ်။နောက်ပိုင်းမှာတော့တနာဆရာလည်းကောင်းလို့ကြောက်ဆရာလည်းကောင်းတယ်စိတ်ဝင်စားစရာသတင်းတွေတစ်ပုဒ်လေပါလေပေါ့နော်အဲ့ဒီအပိုင်းတစ်ပိုင်းကိုကျွန်တော်ဒီတစ်ခါလေးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အရင်ဆုံးအစီအပိုင်းမှာတော့ဒါမော်ဘလာကိုကြည့်မယ်နောက်ပိုင်းမှာတော့သတင်းလေးကိုကြည့်ပြီးတော့ကျွန်တော်တို့အစီအစဉ်လေးကိုရန်နာမှာပဲဖြစ်ပါတယ်နော်ဒါအစီအစဉ်လေးကိုကြော်ညာပေးတာပါโอเคဒါအစီအစဉ်လေးကိုမစတင်ခင်ကျွန်တော် channel လေးကိုကုမာလာရောက်အားပေးတဲ့သူငယ်ချင်းမိတ်ဆွေအစ်တစ်ရှိနေတဲ့ channel လေးကို like subscribe လေးလုပ်ပြီးတော့အားပေးထားပါကျွန်တော်အစ်တင်တိုင်းသိအောင်လို့လည်းပင်နာကခေါင်းလေးကိုနှိပ်ပြီးတော့အဲဒီပစ်ချက်လေးယူထားပါအောင်လို့တောင်းဆိုပါတယ်နော်ဒါငကိုလေးကအပိတ်နေတဲ့သူတွေကတော့အထူးထူးပြောစရာမလိုဘူးပေါ့နော်အာဗီဒီယိုလေးကိုကြိုက်နေတဲ့ဆိုလို့ရှိရင် like လေးပေးခဲ့ဖို့လည်းမမေ့ပါနဲ့နော်โอเคစီစဉ်လေးကိုကျွန်တော်တို့ Google စတင်ပြီးတော့ကျွန်တော်တို့တူတူကြည့်လိုက်အောင်နော်ကျွန်တော်ကတော့အဲဘာသာပြန်ပေးမယ်ပေါ့နော်တဲ့အဓိကနေရာလေးကိုမော်ဘလာပြောတာကတော့ကျွန်တော်ကိုဒီကိုရောက်လာတာကတော့တရားစခန်းတွေမှာတရားလိုက်ထိုင်နေတဲ့အမတယောက်ပေါ့နော်သူ့ကိုတရားတစီလေးပုကက်လာတယ်တရားထိုင်နေတဲ့ပုကက်လာတော့ဗျာတဲ့နည်းနည်းတော့ထူးဆန်းနေတယ်နော်ကောင်းမှုကုသလုပ်နေနေဒါမကောင်းဆိုးဟာတွေပုကက်တယ်အဲသူ့ဘလို့စတင်ပြီးတော့ပုကက်ခံရလဲဒါပုကက်တဲ့အခါမှာဘလို့မျိုးတွေသူရင်ဆိုင်ရတယ်ဘလို့မျိုးတွေ့ကြုံရလဲဆိုတာတွေကိုသိရဖို့အတွက်ကျွန်တော်သူ့နဲ့ဝတ်တွေ့ပြီးတော့မိမြန်းပါမယ်ဖြစ်ပါတယ်တဲ့အားလုံးလည်းသိရအောင်လို့သူတို့လည်းသူလိုက်ခဲ့ပေါ့နော်သူ့အတွက်ကျွန်တော်တို့မိမြန်းကြည့်မယ်အမားတရားတွေထိုင်နေပေါ့နော်ဆိုတာသိရတယ်တဲ့တရားထိုင်နေရောတဲ့နော်ဘလို့ရွေချက်တွေနဲ့ထိုင်နေတဲ့တခြားရွေချက်တော့ဘာမှမရှိဘူးတဲ့ဒါနဲ့သူကပေါ့နော်စိတ်တွေကိုထွက်ပေါက်တစ်ခုနေတဲ့စိတ်တွေလေးရာလေးစိတ်ထဲပေါ့ပါးပါအောင်ပေါ့နော်အဲ့လိုမျိုးကြောင့်သူကထိုင်နေပြီးတော့သူ့မှာအကြိုက်ခဲတဲ့ဝေဒနာတွေရှိတယ်ပေါ့နော်ရှီလောက်တွေဒူးတွေခိုက်တက်ခဲတာရှိရဲ့အဲ့ခါကျတော့တရားထိုင်နေတဲ့ခါကျလို့ရှိရင်တရားရှုမှတ်တော့ခြင်းဒါတက်တာဝါတယ်ပေါ့နော်အဲ့ဒါကြောင့်မလို့လေသူတရားတွေထိုင်ဖြစ်တယ်ပြီးတော့သူကိုယ်တိုင်လည်းဒီဖျားတရားလို့ရတာဟိုးတဲ့ဝါသနာပါတဲ့ခါကျတော့လုတ်ဖြစ်သွားတယ်တဲ့ပြီးတော့အမဒီအရင်ကားတဲ့ဒီနီးတဲ့ကြောင့်မှတရားထိုင်တယ်လို့သိရတယ်ပေါ့နော်နောက်ပိုင်းမှာဝေးတဲ့ကြောင့်မှသွားပြီးတော့တရားထိုင်နေတာထိုင်နေရကနေပြီးတော့မှပုက္ကလာတယ်လို့သိရတယ်တဲ့ဘာကြောင့်နီးတဲ့ကြောင့်မှပြီးတော့ဝေးတဲ့ကြောင့်ကိုရွေးဖြစ်တာလဲတဲ့မော်ဘလာလည်းမေးတယ်ခတိကတ်သက်နော်အထွေထူးတော့ဘာမှတော့မရှိပါဘူးတဲ့ဒီပထမနီးတဲ့ကြောင့်မှကြတော့လေထိုင်နေကြပဲပေါ့နော်ဒါဝေးတဲ့ကြောင့်ကိုသူရွေးရတော့မဟုတ်ဘူးပေါ့နော်သူစိတ်ကလည်းလူများအဲ့ဟိုသွားနေတဲ့ခါကျတော့ဒီတိုင်းပဲပေါ့နော်လူများသွားနေတော့ကိုပါသွားတာပေါ့နော်စိတ်ကအများစုကအဲ့ဟိုသွားတရားထိုင်နေပြီးတော့အဲ့ဒီမှာတိတ်ဆိတ်တယ်ပေါ့နော်စိတ်အတွက်အေးချမ်းမဲ့ထင်လို့သူအဲ့ဟိုအဲ့အကြောင်းကိုရွေးလိုက်တာတဲ့အဲ့အကြောင်းကပဲပဲပေါ့နော်သူခုပုကက်လာတာကိုခံရတာကြောင့်မဟုတ်ဘူးလားဘာကြောင့်ရွေးတာလဲတဲ့ရွေးရတော့မဟုတ်ဘူးပေါ့နော်သူအဲ့လိုအကြောင်းသူပြောပြတာပြီးတော့တဲ့ဒီပေါ့နော်ဒီအတိတ်ဘဝမှာရှိတဲ့ဝတ်ကြွေးတွေလည်းပေါ့နော်ဒီပြောမဆိုရင်ဘောနောပြောပါသွားအောင်နဲ့ဝတ်ကြွေးတွေလည်းဘောနောကလည်းရောပါသွားအောင်နဲ့ဒုတိယဘွားထိုင်တာတဲ့ဘောဗလာပြောတာဘောနောအတိတ်ဘွားတွေမပြောပါနဲ့ဘောနောအခုလက်ရှိဘွားမှာလည်းကောင်းအောင်နဲ့ကောင်းအောင်လို့အရေးကြီးတယ်ဘောနောအတိတ်ဘွားကိုတားထားခဲ့အောင်လက်ရှိဘွားမှာအဖြစ်ပြက်တဲ့အဖြစ်ပြက်တွေလည်းဘာမှမကောင်းတာတွေဘောနောလည်းပါပြအောင်ယူရပြီးတော့တရားထိုင်ပါတဲ့အဲ့လိုပြောစတဲ့ဖြစ်ခဲ့တဲ့အကြောင်းရင်းကတော့မော်လာမိတဲ့ခါမှာစဖြစ်တဲ့ပုံစံကဘလို့ဖြစ်လဲဆိုတော့တဲ့သူတရားဝါထိုင်တယ်ပေါ့နော်တရားစခန်းတရားအဲ့ဝေးတဲ့ကြောင်မှသူတရားဝါထိုင်တယ်တရားထိုင်ပြီးတော့တရားဖြုတ်တော့သူအောက်မှာဆင်းပြီးတော့ကားပေါ်မှာလူပြေးဖို့စောင့်နေတယ်အဲ့အချိန်မှာပေါ့နော်ကားအောက်မှာသူထိုင်နေတဲ့အချိန်မှာသူ့အရှိရနေပြီးတော့အမျိုးသမီးတယောက်ဖြတ်သွားတယ်အဲ့ဒီအမျိုးသမီးကလည်းဒီကြောင်ပေါ်မှာသူတရားထိုင်နေတဲ့နေရာမှာမတွေ့တဲ့ခါကျတော့ဒီအမျိုးသမီးကမေးတယ်ပေါ့နော်ဒီတော်ကမေးတယ်အဲတရားတက်မထိုင်ဘူးလားကြောင်ပေါ်မှာပေါ့နော်တရားမနာဘူးလားမေးတဲ့ခါကျတော့တဲ့သူ့လက်ကြည့်တော့ပြုံးတယ်ပြုံးပြသွားတယ်တဲ့အဲ့ဒီအချိန်ကစပြီးသူပြုံးပြပြီးတော့နော်ဟိုဘက်ကိုကြောက်ခိုင်းသွားတဲ့အချိန်ပဲရှိသေးတယ်သူ့ခဏလေးပဲရှိသေးတယ်သူ့ပေါ့နော်နေရာထိုင်ရတာအရင်မွန်းကျက်လာပြီးတော့သူ့ကိုရောက်ရောက်ကဆွဲညစ်ထားတယ်လို့ပေါ့နော်အကြောင်းပေါ်မှာတောက်ခဲ့တဲ့ရေမန်းတွေအစားအစာတွေပြန်ထွက်ချင်တဲ့စိတ်တောင်ဖြစ်တယ်ပေါ့နော်မနေ့ထိတ်ထုတ်တာလည်းအဲ့လိုမျိုးတင်းကျက်လာတယ်တဲ့အဲ့လိုမျိုးဖြစ်ပြီးတော့ပေါ့နော်စိတ်တွေကကြောင်ချောက်ချားဖြစ်တယ်တဲ့ဖြစ်လာတာပေါ့နော်သူစိတ်တွေကအဲ့လိုမျိုးဖြစ်လာတခါကျရင်ကြားလို့ရှိရင်အဲ့လိုဆော့ဆော့ရှာကြီးတွေပါထွက်လာတာပေါ့နော်ရှာကြီးပါထွက်လာတယ်အပြင်မှာသတိထိုင်းလို့ထိတ်ထုတ်တာလို့မရဘူးပေါ့နော်အဲ့လိုမျိုးပြုလဲပြက်တယ်ဖြစ်ဖြစ်လာတယ်တဲ့ပြီးတော့ကလေးလိုမျိုးစကားတွေပြောတယ်ပေါ့နော်ကလေးတရက်ဝင်ပူးတူလို့ပါလို့ပေါ့နော်ကလေးတိုင်လေးလောက်ပြီးတော့သူအဲ့လိုမျိုးတွေဖြစ်တယ်သူကတော့စိတ်ကိုထိတ်နေရတယ်ပေါ့နော်ဘလို့မှထိတ်လို့မရဘူးအစိအဲ့လိုမျိုးစေဝင်ဝင်လာတဲ့သူ့စီကိုဝင်လာတဲ့အခါကျသူစိတ်ကိုရောင်းဝင်ထိနေထိနေတယ်လည်းအဲ့လိုမျိုးဖြစ်ဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးပူကတ်ရတဲ့မျိုးလေးကိုခံလိုက်ခိုင်းရတယ်ခံလိုက်ရတယ်အဲ့ဒါနဲ့ပဲသူကားပေါ်ရောက်တော့ကားပေါ်ရောက်တော့လည်းအဲ့လိုမျိုးပေါ့နော်သူဖြစ်တဲ့အခါကျတော့သူ့ရဲ့စိတ်ကတဏမငြိဖြစ်တယ်ပေါ့နော်အဲကားကလေးပေါ့ကိုပြေးသွားလိုက်အဲခုံချမယ်လုံးလိုက်အောက်ကိုဆင်းမယ်လုံးလိုက်ပေါ့နော်အဲ့လိုလုပ်တဲ့အခါမှာကားသမားတွေရတဲ့သူ့ကိုပေါ့နော်တော်တော်လေးစိတ်ပြက်လာဝင်ရတယ်တဲ့ပေါ့နော်သူကသူ့ကိုသူစိတ်ကိုထိနေတာပဲဒါပေမဲ့ကားသမားတွေကသူ့ကိုပြောတဲ့အနေအကြောင်းပြန်ဖို့ပြရမလားဒါဖို့ဒီမှာစဉ်းကြံခဲ့မှာလားလို့မေးတော့
จม่าเนี่ยที่มาเส้นใจแข่งไปเป็นลูกเดียเนี่ยเส้นใจแข่งไปลูกเดียขาแล้วก้าวมาชี้เดียตุลีกันเลยตัวแรงเนี่ยพี่จะขาจะรอวันน้องจม่าอุปีมาเสียงอู้เนี่ยเออวันน้องอันนี้ชี้เดียวันน้องมาดีใจแข่งเนี่ยด้านนี้เป็นตัวเจ้าตัวพงศ์เสดวันน้องพงศ์เสดพี่รอที่แลนด์ด้วยกุลาจูการเนี่ยมาไล่ตัววันน้องตัวเจ้าลาจูได้ขาใหญ่การเนี่ยยังไล่ไปตัวเจ้าการเนี่ยแต่ตัวเจ้าพงศ์รู้ได้ขาจะเอาเลยตัวเจ้าอันลูกแท้มาแค่นี้ได้ขาจะรอวันน้องที่ตู้ลามาจูอาอุบันน้องแล้วมาจูอาอูอาจำรู้เลยดูกาตมาลีเนี่ยเป็นบ่เนาะซึ่งไม่มีเนี่ยเป็นดูเฮียเอาเปลี่ยนอะไรกาบมาเลยอะไรแบบบ่เนาะตีสิกาวันอะไรไปตีสิกาพี่เด็กขามาเลยประเทศช่วงไหนไปเนี่ยวงเวียนวิโรบ่เนาะพี่ดูพี่เด็กที่ท่าทางพี่เด็กบ่เนาะอะไรเนี่ยเป็นดูเองเปลี่ยนยาวหลังแค่ไหนบ่เนาะไอ้เสียงซาบิโรขายจริงมะมันจะคณะสุดโต๊ะตัวผู้กระดาษเนี่ยตุขยานเลยสิ่งกูมันเล่าไปตุเที่ยวเที่ยวทำสิบ่เนาะไอ้ไอ้หนุ่มโยงเวียนผู้กระดาษไปสุดโต๊ะเชียงคลีแต่ในเรื่องเปลือกสกายเปลือกอะไรพี่ดูพี่เด็กพี่เราเที่ยงทานเนี่ยตาเนี่ยผิดหลานอะไรตัวอารมณ์อยู่วะเนาะกูเสกกูเที่ยงเนี่ยเนี่ยมาเที่ยงไหนไปเนี่ยผิดหลานอะไรวะเนาะอาจารย์วงบอบลาตัวเสกจีเนี่ยวะเนาะที่มาเปลี่ยนเนี่ยสกายเนี่ยเราอะไรดีไปวะเนาะจันนองอาจารย์เจ้าอยู่ตัวเปลี่ยนอะไรดีกว่าเฉลี่ยไปตัวเราสกจ้อเชียนี่ได้ขนาดเราจันนองเนี่ยก็ดีใจจะมาจ่าไปวะเนาะเปลี่ยนเนี่ยเจ้าอย่างนี้เราอะไรดีไปเปลี่ยนอะไรวะเนาะตัวที่เตียสกายโอ้วิเนี่ยมาอัธวาลาเนี่ยมุ้ยเนี่ยเนี่ยนี่เนี่ยเนี่ยมาใส่หัวเนาะบอบลาเปลี่ยนอะไรไอ้มาเดียอาทุเรียยาเลยสุดาโอ้เปียบเปียร์แล้วเนาะพี่รอตัวได้ว่าวัวจุ้ยได้กงแข้งโอ้เนาะที่มาเดียลาไทยนะเดียไทยนะเนาะเนาะจะมาสวยมาก้องอะไรปั๊บเดียวอะไรตัดทาวาเลยได้ว่าหาทาเกลคุณเลชิบว่ามาก้องมู่รุ่นเลชิบว่ามาลูกเขยเลยพี่ดีกูละมาชี้เอาจูซาเลยชี้นี่เลยพี่ดีเลยเนาะพี่เปียร์เอาไปยืมพี่รอเดียป่าวนะอาทุบ้าเลยโอ้แล้วเปียร์แล้วกูจะนอนแล้วกูกลายเลยจะนอนซึ่งจีเบลเนาะติชากลายเลยกลายไม่รอเลยจะเนาะใส่ใส่จีชาเนี่ยใส่เดี๋ยวติชาจีชาเนี่ยใส่กูเนี่ยนายเอาเทิ้งชาเนี่ยตัวละใส่เทิ้งชาละวะเนาะเวลาไปปูละไปใส่กูเทิ้งชาเนี่ยขนาดเราไม่ใช่จีเป็ดเดียวตรงนี้เลยโอ้โหเจ้าเสียจริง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 ตัวที่มาชลิจโนยับเย็บเนาะที่มันในภาษาเปียโนแจกให้ดูสาวๆดูก้าวมันแทกเข้ามาโน้ตเสียได้แต่ไม่มาโอ้โน้ตเสียได้แต่ไม่มาก็ตู้ปิวซาได้แต่รู้ไปตู้เทนเลยบ่เนาะแต่แกได้อันนี้ไม่มาตู้ปิวซาได้แต่เนาะตู้สนอก้าวเศร้าเนี่ยมิวต์มีเดียกูด้วยเลยบ่เนาะนี่เจ้าของมันแทกไปด้วยที่อามาถ่ายมูลาที่อามาหน้ามูลาเปลี่ยนได้มิวต์มีอ่ะตู้ปิวซาได้แต่บ่เนาะปิวซาได้แต่อันนี้มิวต์มีกูเลยบ่เวลากูมาขอท้าเลยบ่เนาะตู้เนี่ยดีกูกายแกเสียงมาเตี้ยเวมุนีเนี่ยแล้วที่เวมุขันยานี่ตู้เนี่ยยาตัวโอ้โมบลาก็ทบไปมาบ่เนาะผมมาแล้วส่งแต่ปัญญาดีแต่ทายเนี่ยเดียวรู้ตีอะไรเดียวกันเลยไอ้มิวตมิวเลยขออะไรไอ้ส่งแต่ปัญญาดีกูเลยโมบลาอภิบาลทบไปมาบ่เนาะจะมาดูตู้ดูใครในปุ่นเนี่ยมันเลิกดีไหมที่มาไอ้กูตัวโลตัวไปบ่เนาะไอ้กูเดียวเลยขออะไรตัวไม่เลยไอ้ตัวอะไรไอ้มิวตมิวมันเต็งอารมณ์โอ้ตัวน้องตู้ไอ้มิวตมิวจีบีนกเสบีได้เช่นเอาไว้มาไปตู้อารมณ์มิวซาไปได้ตัวน้องตู้ปิวซาได้ไปเช่นเนี่ยแม่งแค่เนี้ยไอ้มิวตมิวตู้ปิวซาได้ได้ไปกูมองแล้วว่าน้องไอ้มิวตมิวเนี่ยกูขอท้าเลยว่าน้องตู้ยกกูรอบยาลงไปยาวตัวส่งเจ็บปัญญาตัวเราว่าน้องตู้เช็ดดูเลยพี่มาว่าน้องมาเลยกูยาวหนีละตั้งยังคงเนี่ยในเมื่อกูยาวหนีบีเนี่ยเรามาตีละเนี่ยมองแล้วมีละว่าน้องตีเย่เนี่ยตีเย่เนี่ยนายเนี่ยนายเอาไถ่ทานเนี่ยได้เสกกูเลยมาจริงๆนายเอาไถ่ทานเนี่ยเนี่ยอะหลุผิดๆว่ะเราใช้ถั่วๆว่ะใช้ถั่วไล่เหมือนล้มปิ้วไล่ปอนเนาะမျိုးๆผิดๆว่ะช่วยช่วยตอกฉินน่ะช่วยนี่ๆนี่ตอกฉินน่ะก้าเตะๆนี่หลูฉินน่ะเนี่ยบ่ามาไม่หลูฉินกูเนี่ยบอกแล้วตัวอะคาจะคลีตะตันนี่ผิดๆตัวสกายนี่ပြောได้คาจะคลีตะเยนี่บานี่เนี่ยปุ๊กแกนี่ได้คาจะเราอะดิก้าเล่นี่อยู่มะช่วยนี่ตอกมะเราไม่ได้คาจะเราไม่ตอกกูเนี่ยတင်ရကောင်းကိုတေချာကြည့်တယ်အုပ်ကူကြီးကိုတေချာကြည့်ထားတယ်တေချာဆိုင်ကြည့်တယ်သူ့ရဲ့စိတ်ကစိတ်ကိုပြောတည်ကျင်လို့ပေါ့နော်ဘလို့ဖြစ်လာလဲဆိုတာကလေးသေးရဆိုတော့ကားတွေချွေရေးတောက်မလားဆိုမို့လားမေးတယ်ပဲတောက်ရှင်တယ်တင်ရကောင်းကိုတေချာဆိုင်ကြည့်တယ်အုပ်ကူကြီးကိုတေချာဆိုင်ကြည့်ထားတယ်အခုလည်းကျွန်တော်တရားစခန်းမှာကပ်ပါလာတယ်ပေါ့နော်ဒီမကောင်းဆိုးဝါးတွေကိုကျွန်တော်ကလာလာလေဟိုလည်းကျွန်တော်ထုတ်ပေးပါတယ်ပြီးတော့လည်းဟိုဘုနော်ဟိုဆုံးတဲ့ပညာလေးတက်မြောက်ထားတယ်တယောက်ကိုလည်းကျွန်တော်ခေါ်ထားတယ်တဲ့သူ့ရဲ့ရုပ်ကိုတော့ကျွန်တော်ပြခွင့်မပေးဘူးဘုနော်ပြခွင့်မပေးဘူးတဲ့ဘာသူ့အတွက်လည်းအဆင်မပြေပါအဆင်မပြေလို့ဘုနော်သူ့ကိုတော့ကျွန်တော်ရုပ်မပြဘူးတဲ့သူ့ရှိရာပညာလေးအားလုံးကိုလည်းကျွန်တော်
အကောင်လုံးမနှောက်ထုတ်ပြင်မယ်တဲ့နော်သူသူရှိမှအိုက်ဆိုတက်ပညာတွေအလုံးဖဲထုတ်ပြင်မယ်တဲ့မသူ့ကိုပြူစားထားတဲ့ဟာတွေကိုပဲနော်သူအရှိမှပဲအလုံးထုတ်ပေးမယ်ညံ့ညံ့သလုံးကိုအဲဟိုတရားကိုနှိမ်နေနေအဆုံးတက်တက်ထားတဲ့တရားကိုနှိမ်နေနေပြီတော့မပြတော့ဘူးပေါ့နော်ဘာလို့ဆိုတော့သူ့ရဲ့လုံခြုံရေးအရာရဲ့သူကလည်းဒီဆုံးတက်ပညာဆိုတာအောက်လဲပညာပဲပေါ့နော်ချက်တော့သူ့ရုပ်ကိုပြအောင်မပြဘူးအဲ့တော့သူရဲ့အစီအမံအတိုင်းပေါ့နော်ဒါပြေကျိုးတွေမွေးတဲ့ပြောင်းရည်ထွေးပြီးတော့ဒါစတင်လုတ်ကင်နေပြီပေါ့ဒါဒီအေးအဖြူနဲ့အဲအတော်ကသူကသူ့ရဲ့စိတ်ကအခါကျရင်တိလိုက်ဝင်လာတဲ့တိစိတ်ဝင်လာတယ်မတိစိတ်ဝင်လာတယ်အဲ့လိုဖြစ်နေတာသူကပြကဲမမခွက်ရှိလာတဲ့ဒီခွက်ဒီခွက်သူပြေးရတိုင်းမင်းရင်တော့တရက်ထွက်တော့ထွက်တာလားမသူအေးပတ်နိုင်တယ်အေးပတ်ပြီးရှော့သွားတယ်ဂျာကြီးမေးကြီးလောင်းချာทำไมมันไม่เปิดกระจกนั่นเรียกว่าจะมาไม่ใช่เหรอเหยียดเท้าดิจะเล่าเส้นหากำมือผมดิจ้องตาดิใส่กี่ทางแล้วแล้วกูไก่มันดีใส่กี่ทางเนี่ยตุ้งเส้นกูเทิ้งหาได้ขาจะรู้ชินรู้ชินเหยียดประจับไปขาสายทุ่งเส้นตุ้งเป่าๆละนี่စိတ်ကိုတင်းထားတာစစ်စစ်နဲ့ငယ်ယောက်ကြီးပြောင်းသွားတော့ကြောက်စရာတွေဟုတ်ဟုတ်เอาเลยตรีท้ายแบบที่ใส่ဝင်ที่ใส่ဝင်เอาตรีท้าทําไปเลยใส่ปากเลยใส่ปากเลยมาเลยออกไม่หมดเลยพอพอนะเดี๋ยวก่อนเฮ้ยเจ้าเสียจ๊ะเสียอีกเนาะโอ้ชายี้อ่ะนะโหทุบได้กูปูชีเลยเนาะตลอดชีเลยไอ้เล่าๆชีกูสอเลยอูကျွန်တော်တို့ဗာလဲကျွန်တော်ဒီမှာဒီမှာမဟာယနာတရားထိုင်လို့ရှိရင်အဲအဲ့ဒီပုံစံမျိုးလေးတော့နည်းနည်းသွားစင်တယ်လို့ပဲနော်ရှူရှူရှူနဲ့လုပ်နေပုံတေယုတ်တိုင်းတေးဝင်ဘူးလားတေယုတ်တေးရဲလို့ထင်ကြတယ်ကျွန်တော်တို့ပကုံချင်းတေးရဲတဲ့တေးရဲဒါမှမဟုတ်လို့ရှိရင်တေးုတ်တိုင်းတေးရဲနေမယ်ဒါကြီးဒါကြီးပါလာတယ်သူကဟို
ုံးတက်ပညာတက်ထားတဲ့တူတူထောက်တာတော့ပြမထားဘူးเนาะဒီငွေနဲ့မှလည်းပြမထားဘူးဟာအာမမီးလေးဦးဟာအဲ့ဒါမှဘိုးတူတယ်เนาะဆောကျွန်တော်ပြောတယ်မဟာယနာတရားထိုင်နေနေရှင်ဟုတ်လားမသူတော့မဟာယနာတရားထိုင်တာလေအဲ့လိုမျိုးဆိုတာတူတယ်เจมี่ทุกมาดองทุกมาดองทุกมาดองจุดมาดองไปละเดี๋ยวนั่งเฉยๆก็นั่งนั่งเฉยๆเงี้ยไม่มีอาการเหรอทุกเราปีไหวป่ะเนาะเตียวကိုယ်ပတ်တရားထုတ်တာတော့သူပြမထားဘူးသူ့ရဲ့လုံကြုံရေးအရာရယ်ပြီးတော့ဒီဆုံးတက်ပညာတက်ထားတယ်ဆိုတော့တော့ရုံမပြခြင်းနေမှာနော်သူရှက်လို့လေအကြောင်းမလားဒီတရားပဲသူရုပ်ပြပြီးတော့ထုတ်ပြလိုက်တယ်ကြောက်စရာကြီးတော့ဒီပုံစံနောက်ကန်ဒီလုံးနေပါတဲ့ခါကျကျွန်တော်လည်းထည့်မပြရဲဘူးเนาะတချို့နေရာကြီးကြတော့လေကော်ပီလည်းကြောက်ပါသေးတယ်ချိပဲချင်းနဲ့မတူချက်တွေတော့တုံနေပြီဘောပလာရဲ့စေးတာဝင်ပူတာတွေကတခါတည်းတခါမတူတော့တော်တော်စမ်းကြည့်တယ်ပူတာတွေကသူ့နိုင်ငံမှာยอถ้าคันได้อุ้มเลยรอซูมาเสียย้ายตาเนี่ยแล่เผ่าไปแล้วถั่วตัวนะถ้าแล้วบอบล่ะบ่เนาะตัญญากงบักโหแล่ไปแล้วติชาจีค้านไปแล้วบ่เนาะล่ะไม่มีแอ่มีแต่ปกโกดิอารมณ์โหตู่ต้อมแม่คันน่ะบ่เนาะล่ะควินลุกโหอเปียวซูอม้าดิบายปาแก่เลยสิโหลสิควินลุกโหเนาะต้อมแม่คันน่ะบ่ล่ะบ่ล่ะအားလုံးဟိုတဲ့တေချာလေးမိဘတို့တည်နေပေါ့နော်တောင်းမှလိုက်ပါတဲ့နော်နောက်တော့လည်းဒီလိုမျိုးတွေပဲဖြစ်အောင်အမြဲတဲ့ပုံကိုယ်တွေပေါ့နော်ဒါမကောင်းဆိုးရွားတွေလည်းသူတောင်းမှခိုင်းတာပေါ့နော်ဒါပုံကိုယ်တွေပုံကိုယ်မြတ်တွေအရည်သူရှောက်ရှောက်ပေးဖို့ဟဲ့ပေါ့လားအဲ့လိုမျိုးတင်ပေးနေတာပေါ့နော်အားကိုကျွန်တော်ပြောမယ်တဲ့ကိုကဒီလိုမျိုးပေါ့နော်ဖျားတရားလုံးမယ်ဆိုရင်လည်းကျွန်တော်ပြောပြမယ်တဲ့နေရရွေးနေစရာမလိုဘူးတဲ့ကိုကောင်းမှုကုသိုလ်လုပ်ပြီးဆိုလို့ရှိရင်ဘယ်နေရာမှာပဲဖြစ်ဖြစ်လုပ်လို့ရတယ်တဲ့ကိုယ့်ရဲ့စိတ်ကကိုလိုမျိုးပေါ့နော်အဲ့လိုမျိုးစိတ်ငယ်တတ်တယ်အဲ့လိုမျိုးဝင်ပူးကတ်တာခံနေခံနေရတယ်ပေါ့နော်ပြောမဆိုရင်ဝင်လွယ်တယ်ပေါ့နော်တစိတ်တည်းပူးကတ်လွယ်တယ်စိတ်နှုတ်တယ်သူဆိုလို့ရှိရင်တဲ့တရားဘာဝနာလေးကိုအိမ်မှာလည်းအေးအေးဆေးနဲ့ထိုင်ပြီးတော့နားလို့ရတယ်တဲ့နော်ဝေးတဲ့အကြောင်းကိုသွားပြီးတော့တရားထိုင်မှကုသိုလ်ရတာလည်းမဟုတ်ပါဘူးတဲ့ကိုအိမ်မှာပဲနေပြီးတော့ပဲတရားအားထုတ်တရားထိုင်ရင်ကောင်းမှုကုသိုလ်လုပ်နေရင်လည်းပေါ့နော်ကုသိုလ်ရတာပဲတဲ့တရားထိုင်လို့ရတာပဲတဲ့အားလုံးကိုကျွန်တော်ပြောချင်တာကတော့တဲ့တော့တရားထိုင်တာပေါ့နော်ကောင်းမှုကုသိုလ်လုပ်တာနေရာလိုက်ရွေးနေတာမလို့ဦးတယ်ဒါလည်းမလို့ဦးတယ်ကောင်းမှုကုသိုလ်အတွက်ပေါ့နော်နေရာဆိုတာမရှိဘူးလေကောင်းမှုကုသိုလ်လုပ်တဲ့နေရာဟာကောင်းတဲ့နေရာပဲတဲ့အဲသူကအဲ့လိုပြောတာပေါ့နော်ဘယ်နေရာရင်လို့မဟုတ်ဘူးပေါ့နော်
เออเดี๋ยวถ้าတော့သူကတော့သူပြောပြတာပေါ့เนาะတကယ်လုံးမယ်ဆိုလို့ရှင်နေရာယူနေတာမလို့ဘူးပေါ့เนาะကောင်းမှုကုသိုလ်ကြိုက်တဲ့နေရာမှာလုပ်လို့ရတယ်ဆိုတော့သူကပြောပြတာโอเคเดี๋ยวတော့အချိန်ပိုင်းလေးမှာတော့ဒါပြီးပြီပေါ့เนาะကိုတရားကိုထုတ်တာတော့ပြမလာတော့ကျွန်တော်လည်းပြလို့မရအောင်အဲနောက်ပိုင်းမှာတော့ဒရင်းနေတစ်ပတ်ကိုကျွန်တော်တို့ဆက်ပြီးတော့ကြည့်ရှုရမှာပဲဖြစ်ပါတယ်အဲဒီဒရင်းလေးရတယ်အရန်ကိုမှအဲ့တနာစရာကောင်းတဲ့အဲတည်နေတဲ့ပုံပဲဖြစ်ပါတယ်။ဒါသိဆုံးပါတဲ့မိခင်ရဲ့အယိုးပုံဘေးနားမှာပေါ့နော်။နှစ်ပေါင်းတော်ကြာတိကိုမိဘရဲ့အယိုးဘေးနားမှာအိပ်ပြီးတော့နေတဲ့အမျိုးသမီးလေးတယောက်ပေါ့နော်။အဲဒီအမျိုးသမီးလေးကဆိုရင်လည်းဘွေးရပညာတတ်တယောက်ပဲဖြစ်တယ်သူက။ဘွေးရပညာတတ်ပတ်ဆက်လဲချမ်းသာတယ်။အဲပထမမှာတော့သူကအဲဒီချားမျိုးမှနေတာပေါ့နော်။ဒီဘက်မျိုးကိုပြောင်းလာတာသူကမကြသေးဘူး။ဒီဘက်မျိုးကိုပြောင်းလာတာမကြသေးဘူး။ဒီလိုဖြစ်စဉ်ကိုဘလို့ဘလို့မှအစားပေါ်ရတယ်ဘလို့ဘလို့သိရတယ်ဆိုတော့အဲ့ဒီစိတ်မအဲ့ဒီအမျိုးသမီးတွေကစိတ်တော့တိတ်မနှဲ့ဘူးပေါ့နော်ပထမမှာကတော့စိတ်နှဲ့တယ်ဘွေးရပညာတတ်တရားဘလို့ဘလို့စိတ်မနှဲ့ဖြစ်သွားတယ်ဆိုတာကိုလည်းမသိရအောင်ဒါပေမဲ့ဒီဖြစ်စဉ်တွေကိုဘလို့ဘလို့ပေါ်သွားတယ်ဆိုတော့သူ့ရဲ့သူငယ်ချင်းကောင်လေးကအဲဟိုဘက်မျိုးမှာဘယ်နှခုသူနေခဲ့တဲ့မျိုးကပဲဒီဘက်မျိုးလာပဲကောင်လေးအလုပ်ကိစ္စနဲ့လာတာလာတော့သူ့သူငယ်ချင်းကိုအမိုက်ပုံဝေးမှာတွေ့တယ်အမိုက်ကောင်နေတာပေါ့နော်နှခုကလည်းသူငယ်ချင်းတွေဆိုတော့တရင်အစနာတော့ကြားဘူးတာပေါ့နော်ဒီလိုမျိုးအဖြစ်အပျက်တွေဖြစ်နေတယ်စိတ်မနှဲ့ဘူးအမိုက်တွေကောက်နေပါဆိုသိမှာပေါ့အဲအခက်မဲ့သူတို့တယောက်ကသွားပြီးတော့စုံတယ်တနေ့မှာတော့ဒီဘက်မြို့မှာလာဆောင်တယ်ကောင်လေးကောင်လေးကဒီဘက်မြို့ကိုလာရင်းနဲ့ဆောင်တဲ့အခါမှာအတော်တော့မတွေ့ဘူးပေါ့နော်အတော်နေကောင်းလားကျမ်းမာလားအတော်ဘယ်မှာလဲလို့မေးတဲ့အခါမှာတော့သူ့တငယ်ချင်းကောင်မလေးကဘယ်လိုပြန်ဖြေလဲဆိုတော့အတော်မရှိတော့ဘူးပေါ့နော်အမေမရှိတော့ဘူးဆုံးပြီလို့ပြောတော့ဟာအဲ့တော့အတော်ဆုံးလာတယ်ကျန်ငါတို့လည်းမသိရပါလားပေါ့နော်ငါတို့နားမှာလည်းနင်တို့ရွှေမျိုးတန်းချင်းတွေကြည့်တာပါလေငါလည်းဘလူးမှပြောင်းမှမပြောပါဘူးပေါ့နော်ဟုတ်ရောဟုတ်လို့လားလို့ပြောတော့ဟုတ်တယ်တဲ့အမေသိပြီလို့အဲ့လိုပဲပြောပြီးတော့ကျွန်တော်ကိုလည်းသူကဘောနောဟိုအဲ့လိုလေးပြောပြီးတော့ပဲသူကြောက်ခိုင်းထွက်သွားတယ်ပေါ့ဗျာသူလှုပ်ဆရာကြီးအဲ့လိုအမိုက်ကိုကောက်ပြီးတော့တင်းနောက်နေ့ကျတော့သူအိမ်ကိုဟိုသွားတယ်အဲ့ဒီကောင်လေးကအိမ်ကိုသွားပြီးတော့အဲ့ဒီမိခလေးကိုပေါ့နော်အတော်သေသွားလာတော့ဟုတ်ရဲ့လားနင်တော့ပမာတယ်ပြီးတော့ဟုတ်တယ်အတော်သေသွားပြီပဲအမေသေသွားပြီပေါ့နော်သူကအတော်ခေါ်လာပေါ့အမေသေသွားပြီနောက်ဆိုရင်ငါအိမ်မော်တက်ကြည့်ချင်တယ်ပေါ့နော်စိတ်ထဲမှာကောင်လေးကလေးလေးဖြစ်နေတာပေါ့နော်ဆက်စုကြည့်နေသူကလည်းအိမ်မော်တက်ကြည့်မှဆိုတော့အိမ်မော်ပေးမတက်ဘူးတဲ့အဲဘောနောအမသူ့ကိုပြောတာစိတ်မနဲ့သူကမိကလေးရဲ့အကြောင်းနေပဲသူငယ်ချင်းအဲသူ့ရဲ့ပြောချချက်ကြတော့ဘောနောသူအဲ့လိုမျိုးစတွေးခဲ့တယ်ဘောနောတွေးခဲ့တော့သူအိမ်ထိလာလဲနောက်တစ်ခါမှအိမ်ထိလာလဲလေလာလဲပြီးတော့သူငယ်ချင်းဟိုသူပြောတယ်ဘောနောအိမ်ပေါ်လေးပါတက်ဖို့ခွင်တောင်းတယ်စိတ်ထဲမှာလေးနေတယ်ဘောနောအဲဒီလိုမျိုးသူ့အမေဘောနောတခုတော့ဖြစ်နေတယ်ဘောကျွန်တော်စိတ်ထဲမှာထင်းနေအဲဟိုကျွန်တော်အိမ်ပေါ်တက်ကြည့်ဖို့ခွင်တောင်းတဲ့အခါမှာလဲသူကအိမ်ပေါ်မတက်ခိုင်းဘူးကျွန်တော်ကိုအတင်းပြပြန်လွတ်တယ်တော့ကျွန်တော်စိတ်ထဲမှာရဲလေးတယ်အိမ်ပေါ်ပဲရဲတက်ကြည့်စင်တဲ့စိတ်တွေပေါ်တယ်ဒါလည်းသူကမတက်ခိုင်းတော့ကျွန်တော်မတက်ဘူးဘောနောကျွန်တော်ပြန်လာတယ်ဒါပေမဲ့အိမ်သူနဲ့ပတ်ဝန်းကျင်တာရှိတဲ့အိမ်ရဲ့အိမ်သားလူတွေရဲ့ဖုန်းနံပါတ်ကိုသူယူလာတယ်သူငွေချင်းရတယ်သူငွေချင်းကောင်းလို့ပဲပြောရမယ်ပေါ့နော်အဲယူလာပြီးတော့ဒီမျိုးသမီးလေးဟိုပေါ့နော်အမိုက်ကောက်သွားတဲ့အချိန်ကိုသူစောင့်ပြီးတော့ကြည့်ခိုင်းတာပေါ့နော်ပတ်ဝန်းကျင်ရလို့တကယ်လို့အမိုက်ကောက်သွားတဲ့အချိန်ထွက်လို့ရှိလို့ချင်းကျွန်တော်ဖုန်းဆက်ပါလို့သူကပြောထားတယ်ပေါ့နော်အဲ့ခါမှာဒီမျိုးသမီးလေးကသူအပြင်နေထွက်ပြီးတော့အမိုက်ကောက်ပြီးတော့ဘူးဘလုံးနေကောက်ပြီးတော့ရောင်းနေတဲ့အချိန်မှာပေါ့နော်သူကဟိုဘေးပတ်ဝန်းကျင်ရတာဖုန်းထိုးတယ်ပေါ့နော်အဲသူအဲ့လိုထွက်ကောက်နေတဲ့အိမ်မှာမရှိဘူးဆိုတဲ့အချိန်မှာအဲ့ဒီကောင်ကြီးကအဲတက်ဆိုင်ရရဲရင်းနဲ့အားလုံးကိုခေါ်ပြီးတော့ဗောနအိမ်ပေါ်ဟိုစစ်ကြည့်ခိုင်းနေတင်တာဗောနဘယ်လိုမျိုးနေထိုင်လဲဘာတွေသိအောင်လို့အဲ့အဲ့ရဲရင်းနဲ့ရက်ွက်လူကြီးတွေခေါ်ပြီးတော့အဲ့ဒီကောင်မလေးမရှိခင်မှာအဲ့ဒီအိမ်ပေါ်သွားပြီးတော့သွားချတာအဲ့မှာနေတွေ့တာဗောနအဲ့ဒီရုပ်အလောင်းဗောနမိဘအဲသူ့မိရဲ့အလောင်းဒါကောင်မလေးနဲ့စားတွေ့တဲ့ပုံစံကိုသူတိဗီယိုနေနဲ့လုတ်ပြထားတာဗောနကောင်လေးနဲ့ကောင်မလေးနဲ့စားတွေ့တဲ့အချိန်သူ့သူငယ်ချင်းနဲ့အဲကောင်လေးကပြောတာဗောနငါနဲ့အိမ်ပေါ်တက်မယ်ဗောနအဲသူပြောတာအဲကောင်မလေးကမတက်ခိုင်းဘူးအိမ်ကနေပဲအတင်းပြန်ခိုင်းတာဒါကောင်မလေးမရှိခိုင်းပါတက်ဆိုင်ရလူကြီးတွေနဲ့အားလုံးနဲ့ခေါ်ပုံပြီးတော့ဗောနဒါကောင်မလေးရဲ့အိမ်ကိုသွားပြီးတော့တက်ကြည့်တာဗောနအိမ်ပေါ်တက်ကြည့်တဲ့အခါမှာပဲမတွေ့လိုက်ရတာအရာဖိနာမှာအယိုးပုံကြောက်စရာကြီးတိတ်အောင်ထားတယ်အဲအယိုးတွေကတော်တော်လောက်ဆွေးနေပြီသူ့မိသေတဲ့ဟာဗောနတော်တော်လောက်ကြာနေပြီဒီပတ်ဝန်းကျင်မှာရှိတဲ့သူတွေကိုလည်းဒီရဲတွေရောတနေ့တော့ဒီရောမေးတဲ့အခါမှာပေါ့နော်ခင်ဗျားတို့ရောဒီအဖားသေးတာမသိဘူးလားလို့မေးတဲ့အခါမှာလည်းအဲပေါ့နော်ပတ်ဝန်းကျင်ရလူတွေကလည်းမသိဘူးလို့ပဲပြောတယ်ပေါ့နော်ဘာလို့မသိလဲဆိုတော့အဖားကတဲ့ကျွန်တော်တို့လည်းတွေ့နေတယ်တဲ့ပေါ့နော်ဒီအိမ်နဲ့အိမ်ပေါ်တက်တာလို့အိမ်ပေါ်ဆင်းတာလို့ပြီးတော့ဒီ Asia Brand မှာထွက်ထွက်ပြီးတော့မတက်ရက်နေတာလေကျွန်တော်တို့တွေ့တော့ပေါ့နော်ဒီအဖားမသိဘူးပဲပတ်ဝန်းကျင်ကအားလုံးကလည်းထင်တယ်တဲ့ပြီးတော့သူအိမ်ပက်ပက်လေကိုလည်းသူကတော့ဘူးတွေခွက်တွေနဲ့ပတ်ကားထားတဲ့အဲစိတ်ဖက်နဲ့ကောင်မလေးကအဲ့လိုမျိုးလောက်ထားတယ်ကျွန်တော်အိမ်ထဲကိုလည်းတော်တော်လှမ်းတော့မမြင်ရဘူးတဲ့ပြီးတော့တခါကျရင်နှင်းရင်ဘက်တွေနဲ့ညနေဘက်တွေပေါ့ဆိုလို့ရှိရင်လည်းအဖအေးရှိဘယ်မှာထွက်ထွက်ပြီးတော့မတည့်ရက်နေတာတဲ့အင်းကြီးနာချင်းတွေတွေ့ရတဲ့ဆိုတော့ဒါဝိညာဉ်ပဲနေမှာပေါ့နော်အဖရဲ့အသေးဆုံးပါပဲဒါပေမဲ့အဖက၆တာပဲနေမှာပေါ့နော်သူတို့ဝိညာဉ်ကိုတင်ပြတာပေါ့နော်အဲ့လိုပဲထင်နေမိတယ်ကျွန်တော်တော့ပေါ့နော်မာဒါသူ့ရဲ့ကောင်လေးပေါ့နော်ဒါသူ့ရဲ့ကောင်မလေးရဲ့သူငယ်ချင်းကျွန်တော်လည်းစိတ်ထဲမှာတဲ့အဲ့လိုပေါ့နော်မတင်မချဖြစ်နေတာတဲ့ဒါကြောင့်မလို့ကျွန်တော်ပေါ့နော်တက်ဆိုင်ရည်ခေါ်ပြလာကြည့်လာတဲ့သူကပညာတက်ဘွေရတယောက်ပဲကျွန်တော်တို့နဲ့ကြောင်းနေပဲသူငယ်ချင်းပဲတဲ့
အခုတော့သူဒီလိုဖြစ်သွားတာလည်းကျွန်တော်အလုံးကိုမှစိတ်မကောင်းဖြစ်ရတယ်ပေါ့နော်သူပြောပြတာသူခန်းထဲဝင်လိုက်တော့လေဒါသူအိတ်တာနဲ့ရှုပ်ပွားနေတာပဲနော်ဒီဘက်မှာသူအိတ်တဲ့နေရာကိုပြတာလားအဲ့ဒီကတိန်ပေါ်မှာပဲသူ့မေအလောင်းပင်းသားကတိန်ပေါ်မှာပဲတက်အိတ်တာဒါအိနေနာချင်းပဲဝင်းကျင်နေပြောတာတော့အပားဒီဘရန်ယာလေးပေါ့နော်အခုမြင်တွေ့နေရတယ်အရှေ့ရဲ့ရန်ယာလေးမှာထွက်ထွက်ပြီးမတည့်ရနေတာကိုတွေ့ရတယ်ပတ်ဝန်းကျင်ရလူတွေကပြောတယ်ပေါ့အဲအဲ့လိုပြောတယ်နောက်ခုပတ်ဝန်းကျင်ရလူတွေပြောတာတခုရှိတာကဘောနော်ဒီသတိမထားပြီဘူးလားဆိုတော့သတိထားမိအဲ့လိုမျိုးသေကာမှပဲသူတို့သတိထားမိကြတာသတိထားမိလာတာပေါ့နော်ဘယ်လိုလဲဆိုတော့ပထမကောင်မလေးရတဲ့ဟိုဘောနော်အိမ်အောက်မှာအိတ်တယ်တဲ့အိမ်အောက်မှာပေါ့နော်ကာပြီးတော့အမိုက်တွေပလိုက်တွေကိုကာပြီးတော့သူအိတ်တယ်တဲ့အဲတိတ်မကြဘူးပေါ့နော်သူအိမ်ပေါ်မှာလည်းတက်အိတ်တယ်တဲ့အိမ်ပေါ်မှာအိတ်ပြီးတော့နောက်ပိုင်းမှာဘာမှထပ်အိတ်လဲဆိုတော့အဲ့ဒီကောင်မလေးကလှေကတဲ့နားမှာအိတ်တယ်လှေကတဲ့နားမှာပေါ့နော်အိတ်တယ်တဲ့လှေကတဲ့အဲ့ဒီသူတို့ရဲ့အဝင်ပါပေါ့နော်ဒီလှေကတဲ့နားမှာအိတ်တယ်တဲ့အဲ့ဒီကောင်မလေးနေတဲ့အိမ်ရှိရလူကပြောတာပေါ့နော်အမှန်အပေါ်ကလေကလေးတဲ့မှာအိတ်တဲ့အရှင်ကြတော့လေကလေးနားမှာလာအိတ်တဲ့အရှင်ကြတော့လေအဲ့ဒီကောင်မလေးကအိမ်နေပတ်ပတ်နဲ့အားလုံးတကားလေးပတ်ပိတ်ထားတယ်တဲ့ပေါ့နော်သူစိတ်တယ်ပထမသူဟိုဒီသူ့မေရှိတဲ့ခန်းထဲမှာသူအိတ်တာနေနေပေါ့နော်အားလုံးယူစားချက်ကနောက်ပိုင်းမှာသူ့မေကပုတ်ပွားပြီးတော့နန်စော်နေတဲ့အချိန်မှာသူမအိတ်နိုင်တော့တဲ့နောက်ပိုင်းမှာသူလေကလေးမှာစိတ်ပြီးတော့အိတ်တာပဲမထင်နေပေါ့နော်အဲ့လိုပြန်သုံးတက်တာပေါ့နော်အခုနောက်ပိုင်းအဖားသေးတဲ့ခါမှာသူတို့ပြန်ပြီးတော့ဒီထားမိလာတာပေါ့နော်ပတ်ဝန်းကျင်ရလူတွေကပြီးတော့သူအဖအိုးတဲ့သူတက်လာလို့မဖြစ်နိုင်ဘူးတဲ့သူတုံငယ်ချင်းရတယ်ပေါ့ဘာဖြစ်လို့လဲသူကသူကိုယ်တိုင်နဲ့စိတ်မနှံ့ဘူးဖြစ်နေကြတော့သူ့မေကိုသူများတွေယူမာဆိုးလို့ပဲဘာမှမပြောဘဲနဲ့ပဲဒီတိုင်းထားပြီးတော့သူနေတာနေမယ်တဲ့ပထမမှာတော့သူရင်ရင်လေးပဲယူနေတာပေါ့နော်ကိုယ်လည်းရင်ရင်လေးပဲဒါပေမဲ့ကိုယ်ကပိုးတော့နည်းနည်းစိတ်မနှံ့တော့ပိုးနည်းနည်းလေးဖြစ်သွားတာပေါ့နော်သူ့မေလည်းတေသွားပြီဆိုတော့လေသူ့စိတ်ကနည်းနည်းဟိုတည်းကမေနဲ့မေရတစ်ခုသမီးတစ်ခုဖြတ်တန်းလာတဲ့ဘဝဆိုတော့လေပို့ပြီးတော့သူခံစားရမယ်တဲ့သူစိတ်ကြီးပြီပေါ့နော်ပုံမှန်မဟုတ်ဘူးဖြစ်နိုင်လောက်တယ်လေပို့ပြီးတော့စိုးပါတယ်ပေါ့နော်သူမသေးတဲ့နောက်ပိုင်းမှာအားလုံးကတော့သူ့ကိုကောင်းမြင်တဲ့ဆူတော်အောင်ပဲကြည်ပေးကြလဲပေါ့နော်အဲသူတရားဆွဲတာဘာကျင်းတော့မလုပ်ဘူးတော့ထောင်ချတာတော့သူကိုယ်တိုင်နဲ့စိတ်မနှံ့ဖြစ်နေတဲ့အခါကျတော့သူ့ကိုအားလုံးကစေယုံတင်မယ်စေယုံတင်ပြီးလို့ရှိရင်ဒါသူ့ကိုစိတ်ကူတာကြီးပေါ့နော်စိတ်ပြန်လဲကောင်းမလာဘူးကူတာကြီးစေယုံကိုပို့ပေးမယ်လို့သူကကြည့်ရောအပါပဲပေါ့နော်တင်းတောက်တယ်ရောဒီရဲရရှိတယ်ရောအားလုံးကအဲ့လိုပဲသူပြောတယ်အတူတော်လေးကမှအနာဘုကောင်းတယ်ပေါ့နော်သူဖြစ်ပြက်ကလည်းဒီဘွေရပညာတဲ့တယောက်ဖြစ်ပြီးတော့တဲ့ဒီလိုမျိုးအခြေအနေတွေပြောင်းလဲသွားတာကိုလည်းသူ့တငယ်ချင်းတွေတော်တော်အံ့ဩမိတယ်ပေါ့နော်ဘာလို့ဒီလိုဖြစ်လာလဲဆိုတာကိုလည်းသူ့ကိုမိတော့ရေးရရမသိရဘူးတဲ့တော်တော်လည်းအံ့ဩဖို့ကောင်းတယ်ဒါကိုမြင်တွေ့နေရတာအိမ်ပက်လည်းမှပတ်သက်ပြီးတော့ဒါသူ့ဝတ်တွေတွေပေါ့နော်ဒီဝတ်စားတွေရောဟိုကျွတ်အိတ်တွေရောဘူးတွေပလုံးနေတဲ့ပတ်ကားဟာလားပြည့်ညံ့နေတာပဲတော်တော်လည်းဒီအဖားသေးတယ်ဆိုတာဘူးမှမသိကြဘူးနော်အဲ့ဒါနီတူကူပြောင်းလာလဲပြောရတယ်ဒါတစိမ့်နေပဲပြောမှာပေါ့ဒါပေမဲ့အဖားကိုလည်းအဲအင်ဂျင်နာချင်းညာတွေ့ရတယ်အရှိကအပေါ့ကဝင်ရမထွက်ထွက်ပြီးမတည့်ရနေတာခါကျတော့သူတို့ပြုံးပြလာအောင်ပြုံးပြလိုက်သေးရတဲ့အဖားတဲ့ခြောက်တာပဲပေါ့နော်ဒါပြုံးမယ်ဆိုရင်တော့စိတ်တောင်ထားတယ်နော်သိတာကတော့တော်ကြာပြီအယိုးတော်ဆွေးနေပြီသူတို့တွေ့လာက2လ3လလောက်ပဲရှိသေးတယ်ဒါခါကျတော့ရှိတဲ့ထွက်လူဆိုရင်တရက်နှစ်ရက်ပဲရှိသေးတယ်အဖားကိုတွေ့လာအဲ့အရှိမှတွေ့လာသွားလာနေတာတွေ့လာအမှန်ငယ်တော့အဖားတေးကကြာပြီခြောက်တာကြောက်စရာနော်။ဒါဆိုလို့ရှိရင်ဒါကောင်မလေးပေါ့နော်။အခုမြင်တွေ့နေတာရဲရဲကန်ကန်လားကောင်မလေး။အဲတော်တော်လေးတော့ချိနေနေတဲ့ပုံစံနော်။ကောင်တက်တက်လေးပဲရှိတော့ဒါချောချောမောမောလှလှပပလေးပဲ။သူပါပါတော့သူတို့ငင်းပြပြ။အခုဒါရဲရဲခေါ်ပြီးတော့သူဖမ်းသွားတာတော့မဟုတ်ထောင်ချလာတော့မဟုတ်။စိတ်ကူးမယ်ပြီးလို့ရှိရင်ဒါစိတ်ကျမ်းမာရေးဌာနတွေပါဒီမှာသူစစ်ဆေးပြင်မယ်ပေါ့နော်။သူပြန်ကောင်းမောင်အောင်အားလုံးကပြင်မှတ်ကူညီပြင်မယ်လို့ဒီဌာနကလည်းပြောပေးတယ်ပေါ့နော်။အဲ့အတွက်တော့အဲတော်သေးတာပေါ့နော်အဲ့လိုပဲပြောရမှာပဲ။ Okay အဲဒီနေ့တင်ဆက်ပေးတဲ့အဲနောက်ဆုံးသတင်းလေးကတော့အဲ့ဒါလေးပေါ့နော်။အစိမ်ကောင်းစရာသတင်းလေးဖြစ်တာကြောင့်မလို့မေနဲ့သမီးရဲ့ဖြစ်ပျက်လေးပေါ့နော်။အာဒီနေ့တင်ဆက်မှုလေးကတော့ကျွန်တော်ဒီလောက်နဲ့ညင်လာလိုက်ပါတယ်။နောက်နေ့များမှလည်းအဲဒီတက်ကောင်းတဲ့အစီအစဉ်လေးတွေကိုကျွန်တော်ရှာပေးပြီးတော့ကြောက်လာအောင်မယ်နော်။ဒီနေ့တည်းကောင်းမွန်အောင်ပုံမှုပြီးတော့ကျွန်တော်ကြိုးစားနေပါတယ်။ဒါကြောင့်မလို့ကျွန်တော်တို့လည်းအားပေးကြပါလို့တောင်းဆိုပါတယ်။ Okay အားလုံးပဲကောင်းသောညလေးဖြစ်ပါစေခင်ဗျာ။ခုနိုင်ပါနော်။ Bye bye